ရန်ကုန်မြို့ဟာကိုလိုနီခေတ်ရှေးဟောင်းမျိုးပြအမွေအနှစ်တွေပိုင်ဆိုင်ထားတဲ့မြန်မာနိုင်ငံရဲ့အကြီးဆုံးမြို့တော်ဖြစ်တဲ့အတွက်ကမ္ဘာမှာထင်ရှားလာပါတယ်။ဒီအမွေအနှစ်တွေထဲမှာအထင်ကရလမ်းမတွေကိုလည်းမေ့ထားလို့မရနိုင်ပါဘူး။ဒီလမ်းမတွေကရန်ကုန်မြို့ရဲ့နှလုံးသားရင်ကုန်တန်းလို့တင်စားနိုင်မယ်ပန်ဆိုရင်လမ်းကိုတော့ရန်ကုန်မြို့ထဲရောက်ဖို့သူတိုင်းအနည်းဆုံးတစ်ခေါက်တော့ဖျက်ရှောက်ဖူးကြမှာပါ။တကယ်တော့ဒီလမ်းဟာလမ်းအဖြစ်တက်တမဟုတ်ပဲတခြားလမ်းတွေနဲ့မတူတဲ့ထူးခြားတဲ့ဝိသေသတွေရှိနေတာပါ။ပန်းစိုးနယ်လမ်းမှာရန်ကုန်မြောက်ပိုင်းခရိုင်တရားရုံကုံတယ်လမ်းထိပ်မှာတော့လောကနဲ့အဆောက်အဦကုံတယ်လမ်းနဲ့မဟာဗလူးလာလမ်းကြားမှာရန်ကုန်တိုင်းတရားလွှတ်တော်ရုံဘန္ဒူလာလန်ထိပ်မှာကျေနံယုံစတဲ့အဆောက်အဦတွေနဲ့ကိုလိုနီခေတ်ကဘီတုကာလက်ရာအမျိုးမျိုးတမိုင်းဖြတ်တမ်းမှုအဖုံဖုံနဲ့ခန္ဓာကြီးကျယ်တဲ့မြို့ပြရှုခင်းတစ်ခုကိုပိုင်ဆိုင်ထားပါတယ်။ဒီလမ်းကိုအင်္ဂလိပ်အစိုးရလက်ထက်ကရန်ကုန်မြို့ကိုတည်ထောင်ပြီးနောက်မှာအောက်မြင်မာပြည်ရဲ့ပထမအဦးဆုံးသောမဟာဝင်းရှင်တော်မင်းကြီးစာအာသာဖရယာကိုဂုဏ်ပြုပြီးဖရယာလန်လို့မှည့်ခေါ်ခဲ့ပြီးနောက်မှာပန်ဆိုရန်လန်လို့ပြောင်းလဲခဲ့တာဖြစ်ပါတယ်။ပန်ဆိုရန်လန်းဟာကန္နာလန်းကနေစတင်ပြီးကန်တော်ကြီးကန်ရိတ်တာလမ်းမှာအဆုံးသတ်ပြီးတောင်ကနေမြောက်ကိုဖောက်လုထားတဲ့မျိုးရင်းလမ်းမတစ်ခုဖြစ်ပါတယ်။ဒီလမ်းရဲ့ထူးခြားချက်တစ်ခုကတော့စပေပကြီစတဲ့ရင်ကျေးမှုအမှုပညာအငွေသက်တွေလွှမ်းခြုံထားတာပါ။ဒီလမ်းမှာစာရေးဆရာ၊ကြပြားဆရာပေါင်းများစွာရဲ့ခြေရာတွေအချိန်ချင်းထက်ခဲ့ထင်ရှားကြကြတဲ့စာရေးဆရာအများပြကလည်းဒီနေရာကနေငွေဖွာလာခဲ့ပူပါတယ်။အရင်ကတော့ပန်ဆိုရန်လမ်းမှာစာအောင်ဟောင်းနဲ့ဈေးကွက်ကြီးကကြီးကျယ်ထင်ရှားခဲ့ပြီးစာရေးဆရာဖြစ်ကျင်သူတွေရဲ့ဝန်ဆောင်ဖြစ်ရာဖြစ်တဲ့အတွက်ပန်ဆိုရန်ယူနီဗာစီတီလို့လည်းတင်စားခေါ်ကြပါလေ။အခုချိန်မှာတော့ဒီပညာခေတ်ရဲ့ဝါမျိုးမှုနောက်မှာပန်ဆိုရန်လမ်းရဲ့စာအောင်ဟောင်းနဲ့ဈေးကွက်ဟာနေဝင်စားပြူလာပါပြီ။ဒီလမ်းကိုအမိပြုတ်ပြီးရက်တည်နေတဲ့ဘဝများစွာရှိနေသလိုမတူညီတဲ့အတက်မွေးမှုအမျိုးမျိုးရဲ့ပုံရိပ်တွေကိုလည်းထိတွေ့ခံစားနိုင်မှာဖြစ်ပါတယ်။လာမယ့်မေလမှာဆိုရင်ပန်ဆိုရန်လမ်းနဲ့မဟာဗန္ဒူလာလမ်းကြားကဗန်လန်တစ်လျှောက်မှာရန်ကုန်ရဲတပ်တပတ်စီပန်ဆိုရန်ကိုဆိုင်ကမောင်း80ကျော်နဲ့ဖွင့်လှစ်တော့မှာဖြစ်ပါတယ်။ဒီအတွက်ကြောင့်ပဲကမ္ဘာလိုက်ခီးတွေကိုပုံမဖန်ဆားနိုင်တဲ့နေရာတစ်ခုဖြစ်လာတော့မှာပါ။တကယ်တော့ပန်ဆိုရန်လမ်းဟာနှစ်ပေါင်းများစွာတမိုင်းဆက်ဆက်ကိုဖျက်တမ်းလာရင်ဘဝပေါင်းများစွာရဲ့ရှင်သန်ဖြစ်သူမျိုးတွေကိုသူ့ရဲ့ကြောပြင်ပေါ်မှာထမ်းပိုးလာကြတာဖြစ်ပါတယ်။